ပြည်ပလောက်ကင်အေဂျင်စီတွေကနေတွားရောက်အလုပ်လုပ်ကင်မဲ့အလုပ်သမားတွေရဲ့အခွင့်အရေးတွေမနစ်နာစေဖို့အတွက်နိုင်ငံကူးလက်မှတ်ထုတ်ပေးတာကိုပြည်ထောင်စုဝန်ကြီးဌာနနဲ့ညှိနှိုင်းသွားမှာဖြစ်တယ်လို့အလုပ်သမားဝန်ကြီးဌာနမှအမြဲတမ်းအတွင်းဝင်ဥညွန်ဝင်ကစီရင်နိုင်တဲ့တင်ဌာနကိုပြောပါရယ်အလုပ်သမားဝန်ကြီးဌာနအနေနဲ့အလုပ်သမားတွေရဲ့အခွင့်အရေးမနစ်နာစေဖို့လုံဆောင်နိုင်တဲ့မူပေါင်းအတွင်းကနေအတက်နိုင်ဆုံးစူးစမ်းဆောင်ရွက်နေတယ်လို့လည်းသူကပြောပါရယ်တက်နိုင်သလောက်အလုပ်သမားဝန်ကြီးဌာနအနေပြီးတော့ဟလာဒီ playlist တွင်ခံထားရတဲ့ဒီပြည်ပလုပ်ငန်း agency နဲ့ပတ်သက်ပြီးတော့ဒီခုနအတင်းချုပ်ပေါ့ MOEF နဲ့ပေါင်းဆက်ပြီးတော့စီစစ်မှုတွေလုပ်နေပါတယ်အဲစီစစ်မှုတွေလုပ်ပြီးတော့အဲ့ဒီကနေပြီးတော့ခုနပြောတဲ့ရာဂိုင်နှုံးရာအဲပြောရရင်အမှန်များတာပေါ့နော်တန်တရားဖြစ်ဖွယ်ကိစ္စမျိုးမရှိရတဲ့လူကလေးရဖြစ်လာမယ်အနေထားမျိုးဆိုရင်တော့ဒါဟိုပြည်ရေးဘက်ကိုမြေတရရက်ခံပြီးတော့သူတို့နဲ့ဆက်ဆက်ပြီးတော့ဒါလုံနေတဲ့ဘုရား MOU လုတ်သားတွေနောက်တကအခြားပြည်ပနိုင်ငံတွေတွားမဲ့ဒီလုတ်သားတွေရှိတဲ့အတွက်အဲသူတို့ရဲ့အခွင့်အရေးတွေသူတို့ရဲ့ခုနရင်းနှီးမြှုပ်နှံထားမှုတွေမနစ်နာစေဖို့အတွက်အတက်နိုင်ဆုံးဟိုဒါလေးတွေပြန်ဖွင့်ပေးဖို့တော့ကျွန်တော်တို့ဒါစီစစ်မှုတွေလုပ်နေပါတယ်စီစစ်မှုတွေလုပ်ပေးရင်တော့ပြည်ရဲ့ရေးဘက်ကိုဒါကျွန်တော်တို့ဘက်ကတစင်စီစစ်တင်ပြပြီးတော့ဟိုညှိနှိုင်းတဲ့ဥစ္စာလေးဒါဆောင်ရွက်သွားဖို့လုပ်နေတယ်အဲဆိုတော့အတွက်ပြောကြင်တာကတော့ဒီလူသမားတွေရဲ့အခွင့်အရေးမနစ်နာနိုင်အောင်အတွက်အဲလူသမားဝန်ကြီးဌာနအနေနဲ့တော့ကိုယ့်ရဲ့အဲလုံနိုင်တဲ့မူပေါင်းအတွင်းကလုံနိုင်တဲ့အဲလုံပိုင်ခွင့်အတွင်းကတော့အတတ်နိုင်ဆုံးဒါစီစစ်စူးစမ်းဆောင်ရွက်နေတယ်လို့ပြောကြင်ပါတယ်ဗျ။လက်ရှိမှာလူသမားညွန်ကြားရေးဦးစီးဌာနရဲ့ခွင့်ပြုပြီးအလုပ်ခေါ်စာနဲ့စေလွှတ်မဲ့အလုပ်သမားတွေအတွက်ပြည်ထောင်စုဝန်ကြီးဌာနမှာ blacklist တွင်ထားတဲ့ agency 133ခုမှအပကျန်အေဂျင်စီတွေဟာနိုင်ငံကူးလက်မှတ်လျှောက်ထားမဲ့ရှင်းတွေကိုပြည်ထရေးဝန်ကြီးဌာနကိုတင်ပြထားကြောင်းလည်းသိရပါဗျ။အဲ့ဒီလူသမားတွေထဲမှာ MOU နဲ့တွားရောက်မဲ့သူတွေအပြင်တခြားနိုင်ငံတွေကိုအေဂျင်စီတွေကနေတဆင့်တွားရောက်လုပ်ကိုင်မဲ့သူတွေလည်းပါဝင်ကြောင်းလည်းသိရပါဗျ။သူတို့ကိုနိုင်ငံကူးလက်မှတ်ထုတ်ပေးတာကိုဘယ်ကာလမှာထုတ်ပေးမယ်ဆိုတာကိုတော့ပြောလို့မရပါပဲလေ။တင်ပြထားတဲ့ရှင်းတွေကိုပြည်ထရေးဝန်ကြီးဌာနကနေစစ်စစ်ပြီးပါကနိုင်ငံကူးလက်မှတ်ထုတ်ပေးရင်းနဲ့ပတ်သက်ပြီးပြည်ထောင်စုဝန်ကြီးဌာနလက်အောက်ရှိသက်ဆိုင်ရာကနေထုတ်ပြန်ပေးသွားမှာဖြစ်တယ်လို့လည်းအလုပ်သမားဝန်ကြီးဌာနကနေသိရပါဗျ။မြန်မာနိုင်ငံလုံးအတိုင်းအတာနဲ့နိုင်ငံကူးလက်မှတ်ထုတ်ပေးတဲ့ရုံးတွေအားလုံးမှာနိုင်ငံကူးလက်မှတ်လျှောက်ထားတာကိုတော့2022ခုနှစ်နှစ်ကုန်ပိုင်းကနေစတင်ကရက်အကန့်အသတ်မရှိရာရည်ဆိုင်ထားတာဖြစ်ပါတယ်။အဲလိုရည်ဆိုင်ထားတာကြောင့်အိန္ဒိယနိုင်ငံတွေကိုတရားဝင်သွားရောက်လုပ်ကိုင်မဲ့သူတွေအနေနဲ့တရားမဝင်လမ်းကြောင်းကိုရွေးချယ်ပြီးတော့သွားရောက်လုပ်ကိုင်မှုတွေရှိလာနိုင်တယ်လို့ FVD မှာအမှုဆောင်ဒါရိုက်တာဦးထွတ်ချစ်က CNN သတင်းဌာနကိုပြောပါတယ်။ဒါအပြင်အခုလိုမျိုးနိုင်ငံကူးလက်မှတ်ထုတ်ပေးမှုကိုရဲအကန့်အသတ်မရှိရပ်ဆိုင်းထားတာဟာနိုင်ငံတကာနိုင်ငံအနေနဲ့မလုံတင်တဲ့ကိစ္စရဲ့တစ်ခုဖြစ်တယ်လို့လည်းသူကပြောပါတယ်အဓိကကပဲအစိုးရတစ်စီအစိုးရအနေနဲ့အစိုးရတရအနေနဲ့ကျွန်တော်တို့ဒီနိုင်ငံကူးလက်မှတ်ကိုရပ်ဆိုင်းတာလို့ဟိုကျွန်တော်တို့မထုတ်ပေးတာလို့ဖြစ်တဲ့ဟာကကျွန်တော်တို့ဒီစစ်တောင်းအလုပ်သမားတွေကိုတရားမဝင်တဲ့အလုပ်သမားတွေဖြစ်အောင်တွန်းပို့လို့မဖြစ်ဘူးဒါကကျွန်တော်တို့အဲ့အရာတွေကတော့ဒါမလုံတင်မလုံထိုင်တဲ့ကိစ္စဖြစ်တယ်ဘာဖြစ်လို့ဆိုတော့အလုပ်သမားတွေကဘာလဲပြောဆိုသူတို့တရားဝင်သွားဖို့ကြိုးစားတဲ့ချိန်မှာအစိုးရတွေဒီနဲ့တရားဝင်သွားလို့လာလို့ရအောင်သူတို့ကိုယ်တိုင်တော့ပဲတံပိုးတင်တဲ့ကိစ္စမှာအခုလူမျိုးဟိုကြံ့ကြာတာလို့နောက်တစ်ခုက passport တစ်ခုရဖို့အင်မတန်မှဈေးနှုန်းကြီးတာလို့ခက်ခဲတာလို့ဖြစ်တဲ့ကိစ္စတွေကြီးကျွန်တော်တို့ဒီနိုင်ငံတကာမှာသွားလို့တရားမဝင်ဘူးအဓိကတော့ထိုင်းနိုင်ငံကိုတရားမဝင်သွားလို့ကြပါဆိုတဲ့ပုံစံမျိုးကိုတွန်းပို့တဲ့ပုံစံမျိုးဖြစ်နေတယ်လို့ကျွန်တော်လည်းပြောချင်တယ်အဓိကတော့နိုင်ငံတကာနိုင်ငံတွေနဲ့အဲ့ဒီနိုင်ငံကူးလက်မှတ်ပေါ်သူတို့ရဲ့အခွင့်အရေးဖြစ်တဲ့နိုင်ငံဒါပြောပါနိုင်ငံကူးလက်မှတ်ကိုထိန်းချုပ်တယ်ကြံ့ကြံ့အောင်လုပ်တယ်ဆိုတာဒါကတော့ဟိုဒါမလုပ်တဲ့မလုပ်ထိုက်တဲ့ဟာပေါ့နော်နောက်တစ်ခုအစွတ်ပြောတဲ့ဟိုကျွန်တော်နေလည်းပြောရခက်တာကသူဘယ်ချိန်မှပေါ့သူကိုယ်တိုင်လည်းမထုတ်ပြန်သေးတော့လေဒါမှလည်းကျွန်တော်ထင်ပါတယ်အဲ့လိုကြီးပိတ်ထားလို့မရဘူးသူတို့အချိန်ကာလတစ်ခုမှာတော့သူတို့ပြထုတ်ပေးမယ်လို့တော့ကျွန်တော်တို့ပြောလို့ရပါတယ်ဒါအပြင်သက်ဆိုင်ရာအစိုးရတရက်အနေနဲ့မြန်မာနိုင်ငံသားတွေကိုလွဲကူစားနဲ့ပြည်ပနိုင်ငံမှာတွားရောက်လုပ်ကင်နိုင်စေဖို့စနေကြကူညီဆောင်ရွက်ပေးတဲ့လို့လဲ FVD မှာအမှုဆောင်ဒါရိုက်တာဦးထွတ်ချစ်ကဆက်ပြောပါရယ်လူမှုကွန်ရက်ဆမင်နာမှာတော့ဇန်နဝါရီလကုန်ပိုင်းမှာပြန်လည်ဖွင့်လှစ်မယ်ဆိုပြီးတော့ပြောဆိုမှုတွေရှိခဲ့ပေမဲ့လည်းဒီကနေ့အထိပြန်လည်ဖွင့်လှစ်တာမျိုးမရှိသေးပါဘူးမြန်မာနိုင်ငံရှိနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးတွေကိုရဲအကန့်အသတ်ရှိရဆိုင်ထားတာဟာစနစ်အစ်စ်ပြင်ဆင်ရေးဆွဲတာနိုင်ငံရေးနဲ့လုံခြုံရေးကိစ္စရပ်တွေလူသားအရေးမြင့်ဆုံးရှုံးမှုအစရှိတဲ့အကြောင်းတွေကြောင့်ဖြစ်နိုင်တယ်လို့လဲထင်မြင်ပြောဆိုမှုတွေလည်းရှိနေတာပါ